Kabashi, COVID-19 and Pipwamuga, a shin yomadwabe. Omicron so be Kabajigo, tabi, tail and zigabia mabi. Let a lockabanang at Didima, Omicron virus, Kusamuri, Mieta Lani Vare. The two nang and rima, Ki Dola Gwindi, Ganta Layare, a tea, Bientane and Itago, Yashi Lage Babi. Dino Omicron gole, the Tado Yoga Zuri Nidu, Mapiking a Jodin Gagwebu Lu Alababi. Dilu Gagwebu Surinyama, a yejizong attacker. Google Akan on Losambuba. Google Akan Male, Kanagorego Yoga Buri, Winya Lara Mumapia, Dasi Nima Pite Edre, Omicron Pia Gawayama, a ye barri, Google Akama Zibu Dre, Nizibuwa Malina Yamet, Satamu Bozanrigo, Pia Pijamare. Jama in a patate Samarigo attained a bini, Dishi Nazibu, Vidu Yava Anamashire, Sakrago Nebido, not a Vidu reading a lay at the Beta Ya on Kalam Bozanigo, Nekabi Bauno. Vitamin D piwa anki yu sai ba. Kogan aga COVID virus emu mu guyo, Omicron guyo, Kawayama adika jabare. Dilu adika jare Kogan agu jama zibu suyin. Vitamin D ne api bibu luare. Vitamin D piwa ma Kogan aga api bi. Yoga borugu a gongzong dong bian dai kai nai ma ba. Dazao nizin, niyangji kana abien. Satong mu ma ba. Vitamin D pipi wawa bawin a satong bu luare. အစာရွေးတဲ့ဆိုရင်တနေ့ကိုနိုင်ဝက်လောက်နေအောင်ကြီးနဲ့ထိတွေ့ဖို့အကြံပြုပါရစေ။တည်ရစာရီရှောင်းပါ။တည်ရစာရီကစားလို့ကောင်းပေမဲ့ကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်။ဒါကြောင့်ကိုကံအားကောင်းပြီးဖြားနာမှုကင်းဖို့လုံးနေတဲ့ကိုရိုနာဗိုင်းရပ်စ်ပြန့်ပွားနေတဲ့ဒီကာလမှာတော့တည်ရစာရီကိုတတ်နိုင်သမျှရှော့စားပါ။တည်ရစာရီအစားအသီးနှံတွေလိုမျိုးကိုကံအားကိုအားဖြည့်ပေးနိုင်မယ့်အရာတွေကိုစ
အခုလိုကိုကံအားကောင်းဖို့လိုအပ်နေတဲ့ကာလမှာဗီတာမင်စီကျော်ဝါတဲ့အစားအသောက်တွေကိုပုံမှန်စားသုံးပေးတာကလည်းနည်းလမ်းကောင်းတစ်ရပ်ပါဒါကြောင့်နေ့စဉ်စားသုံးမှုမှာဗီတာမင်စီကျော်ဝါတဲ့လိမ္မော်သီးတမယာသီးရှောက်သီးစပြည့်သီးစတော်ဘယ်ရီနဲ့တခြားချင်းပြီးအရသာရှိတဲ့အသီးအနှံတွေကိုစားပေးပါစင်တဲ့ပြေဝအောင်စားပါစင်တဲ့ကဖြားနာမှုကင်းပြီးကိုကံအားပြည့်စုံဖို့အကောင်းဆုံးအထောက်အကူပေးနိုင်ပါတ
ဖြစ်ကြတဲ့အတာပေအမျိုးမျိုးအစစ်အစံဥအမျိုးမျိုးနှုတ်ရက်ပစ္စည်းဂုံကမာစရာတွေကိုစားပေးပါရေမြမြတောက်ပါရေကကိုကံအားကောင်းစေပြီးယောဂကင်းစင်စေဖို့အထောက်အကူပေးနိုင်ပါတယ်တစ်ချိန်ထဲမှာပဲလုံလောက်တဲ့ပမာဏရအောင်ရေတောက်တာကအိုမီကရွန်ကိုလည်းကာကွယ်ရရောက်ပါတယ်ရေမြမြတောက်ဆိုတဲ့နေရာမှာအလွန်အကျွံမတောင့်မိဖို့လိုပါတယ် အခုပြောပြခဲ့တဲ့စားသောက်မှုပုံစံကိုတေချာလေးလိုက်နာပြီးအိုမီကရွန်ကိုတည်တည်ချာချာလေးကာကွယ်လိုက်ပါဒီဆောင်မကိုဟယ်လိုဟဲဂရုကအရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်